Gugu? Di ba? Teacher Ate. Ha? Teacher Brownie de. Ha? Glow yo, mong na me. လူရထင်တာဗီလော့ရိုက်တဲ့လူတွေတရုပ်ဆောင်နိုင်မိထင်တာဘာမှမဆိုင်ဘူးတခြားဟိုကကိုပြောချင်တာလက်တန်းပြောတာဟိုက script ထဲမှာပါတဲ့အရာကိုကိုယ့်ရဲ့အာပေါ်နဲ့ပြောရတဲ့အပြင်မှားလို့လည်းမရဘူးဦးခေလိုက်နေအဲ့ကဲမှလေဦးခေလိုက်ရောဆိုပြီးစောင့်ဆွဲရတာလေဆွဲဆောင်တာမြုပ်ပါကြပြောနေအဲ့ရှူတင်ပြီးမှပြောတောင်းမှမှာကတော့ပါဆိုပြောရပါအမှတ်တရဟုတ်ငွေငိုရင်မှလိုက်ဖို့အိုးယူတာတဲ့တော်သူပြောဝိုးရနေယောက်ျားလိုချင်တာဆိုပြီးကျမလေးရန်ကုန်လာအဲ့လိုဘဲကြီးနဲ့အိတ်တာတွေ့ရမလားအဲ့ဘဲရုပ်ကြီးလေးကျမဘဝကိုကိုချင်းစာကြည့်ပါရဲ့ကြောင်ညာမကြည့်ကြဘူးဂူဂူကြည့်ကြအဓိကတော့မဟုတ်ပါဘူးဒါကဟိုသူ့ကိုလည်းမေးတယ်ပြီးတော့သူ့ကိုလည်းမလေးပေးရသေးဟာမုံဘိုးမရမရဘူးအဲ့လိုမျိုးပြီးတော့သူလည်းဝါသနာပါပုံရပါကြည့်လိုက်တော့လည်းတင်ပေးလိုက်တယ်ဆိုအဆင်ပြေပါတယ်ဟုတ်တောင်းတယ်တောင်းတာတော့မဲ့ကလေးဆိုတော့အများကြီးမပေးရဘူးအဲ့လိုလိုချင်တဲ့မုံဘိုးပဲထုတ်ထုတ်ပေးတာပေါ့ဒါပေမဲ့သူ့ရဲ့လုံအားကသူ့သူ effort ထုတ်လိုက်လို့ရတဲ့ဟာဆိုသူပြောတယ်လीဘလောက်ပဲရရသူပြောတယ်ဟုတ်ဟုတ်တယ်စာနေကြတငယ်ချင်းနေပဲညာရဟုတ်အဲ့လိုကြောညာမတိလိုက်ဘူးပေါ့ဂူဂူပဲကြည်နေရပြီစကြဟုတ် I want to talk about the teacher နေကိုဆရာမအကြောင်းဘာပြောမလို့လဲပြောအမေအမေ teacher ဟုတ်တယ်ဦးနော်ဟာဘာဖြစ်လို့သူရဲ့ English အတန်တော်တွေကလည်းမားပြီးတော့အရန်ပျော်ဖို့ကောင်းတဲ့စထက်အဓိကကတော့ family လို့ဖြစ် Tyron နဲ့ကြလည်းဟိုမောင်နှမလို့တငယ်ချင်းအဲ့လိုမျိုးဆိုတော့လေဘာပဲပြောပြောတယ်ပေါ့နော်ရိုက်ရတာ attention မရှိဘူးပေါ့ဥက္ကလိုင်လို့ရောဆိုအဲ့လိုပြောတတ်ကြမေလာတို့ရောဟုတ်အဓိကကတော့ကိုယ့်ရဲ့ဆရာသမားလို့ပြောရင်တော့မမပါဘူးဘာလို့လဲဆိုဆွေဒီပြန်စပြီးပြန်ရိုက်တဲ့ရုပ်ရှင်ဇာတ်ကားကြီးပေါ့နော်အဲ့တရေကားမှဆိုရင်ဥက္ကလိုင်ကအများဆုံးတင်ပြီးသွားတာပေါ့နော်ပြီးသူအရင်လည်းဖြစ်စေချင်တဲ့အတွက်အများကြီးကိုယ့်ရဲ့အမားတွေကိုယ့်ရဲ့လူအပ်ချက်တွေပြောပြတယ်ဟုတ်ကောင်းနဲ့တင်ပေးရလေပြောချင်တာငါကစီနီယာအနေနိုးတွေကအခုမှအဲ့လိုစိတ်မရှိဘူးတမီးဒီနားလေးကတော့လောက်တာကောင်းတယ်အဲဒီနားကတော့နင်းအဲ့ဒါကတော့အဲ့လို flow နဲ့မရဘူးတဘောဆွေကြ excited တခါလေအရန်ဖြစ်တယ်အမရဲ့တည့်ရမလားအခု vlog တွေရိုက်နေတဲ့လူမျိုးမတူးလေလူရက်ထင်တာ vlog ရိုက်တဲ့လူတွေတရုပ်ဆောင်နိုင်မိထင်တာဘာမှမဆိုင်ဘူးအဲတကယ်တမ်းအဲ့လိုမျိုးရိုက်ပြီဆိုရင်ကိုထက်ဝါရင်နေတည်ရမလားတပါရင်နေအရန်တော်တဲ့လူတွေနဲ့ရိုက်ရတော့ကိုကြောင့်မားပါသွားမှာကိုကြောင့်ကြာမားတွေကြောက်ပြီးတော့ပိုဆိုးတာပေါ့ဟုတ် vlog ရိုက်တာနဲ့ဒီဘက်တရုပ်ဆောင်တာနဲ့ဘာမှကိုမဆိုင်တခြားဟိုကကိုပြောချင်တာလက်တန်းပြောတာဟိုက script ထဲမှာပါတဲ့အရာကိုကိုရဲ့အာပေါ်နဲ့ပြောရတဲ့အပြင်မှားလို့လည်းမရဘူးပြီးလို့ရှင် director ကတယောက်နဲ့တယောက် director အကြိုက်မတူဘူးဒီ director ဒီလိုကြိုက်ပဲမဒီ director ဒီလိုမကြိုက်ဘူးအဲ့လိုမျိုးဟာကိုစိတ်နဲ့လုပ်ရမှာမဟုတ်ဘူးသူများစိတ်နဲ့တယုတ်ဆောင်ရတာဖြစ်တဲ့အတွက်ဟိုခက်တယ်ပြီးတော့ကိုနဲ့တယုတ်ဆောင်တဲ့လူနဲ့လည်းအပေးအယူမျှအောင်မှတစ်ဖက်ကအရန်ဟို super ဖြစ်နေတဲ့အချိန်မှာပိုတောင်ခက်သေးတယ်ပိုတောင်ကြောက်သေးတယ်လေအဲ့လိုမျိုးပါဟုတ်အရန် stress များဘူးတယ်အဲ့ဒါအဲ့တရေကားရိုက်တော့တရေကားမှာကျတော့သူကไอเดียปูเลยตะบอดเดียวทุกคนทายเนเนี่ยฉะชิ้นตะเยปูเลยไอเดียเปียงว่ะตลอดขัดเดกูอัตรเปียวอ่ะเนาะอลิ้นอ่องเนาะคินเว้นว่ะรู้อกုံลงอ่ะเบี้ยมาสรเอาชิ่งเนลิไอ้ถ่าอ่องชัยเนาะだแม้ดาอกုံลงอ่ะกูฉิจ่ารอเฮ้พี่ๆหลบบ้ามาไม่ผิดปูงารู้อ่ะだแม้ตูรู้อ่ะบล็อกเว้ยไอ้หลบเปียวๆกูอ่ะစိတ်ထဲမှာဘောင်းဆန်နေပေါ့ pressure ပြီးတာအဲ့ဒါဆိုလွဲမှာမဟုတ်ဦးခေလိုက်နေအဲ့ကဲမှာလေဦးခေလိုက်ရောဆိုပြန်စောင့်ဆွဲရတာလေစောင့်ဆွဲရမဆွဲရဘူးကွာအာနာလေဟိုအာနာတော့မဟုတ်ဘူးနင်ဆွဲမှရပဲမာကြီးဆိုးလဲငါ့ကိုအဲ့လိုလှုပ်တာပဲသိရမလားဟိုတကယ်လင်မယားခန်းဆိုလှုပ်ရတယ်အဲ့ဒါမှပြည်ပြင်းမှာတမိလှုပ်လှုပ်ဆိုတော့ဆွဲဆောင်တာမြုပ်ပါကြအဲ့ပြီးတော့နင်အဲ့ရှူတင်ပြီးမှပြီးတော့တောင်းမှမှာကတော့ပါဆိုပြောရပါအမှတ်တရဟုတ်ဟုတ်သူကအဲ့လိုအပြင်ကာရိုက်တာပဲရိုက်ရတာဥခလမငွေတိမ်ကိုကြောက်ရတယ်အဲ့လိုပဲဇာကားထဲမှာလည်းမိန်းမတွေကိုအကုန်ကြောက်ရတာနော်အပြင်ကာရိုက်တာအထက်တိမဟုတ်ဘူးအဲ့လိုအဲ့ဒါကြောင့်ပြည်ပြင်းတာအရန်ချစ်ဖို့ကောင်းတယ်အရန်တင်ပေးတယ်တကယ်ပြောတာအရန်ကိုအဲ့လိုမျိုးတင်ပေးပါအဲ့ကိုလုံနိုင်နေအားလေးတွေကလည်းသူတို့ကြောက်မှုအားရင်ဖြစ်လာပါဟုတ်အဲ့လက်ချက်လာဆိုရှောက်ပြောတာအဲ့လိုတကယ်လေးကျတော့
မနေ့ဆိုလက်မထက်ချင်းညကျတော့အဲ့လိုမိုးရေရွာလာလင်းနေယူပြရအောင်အဲ့လိုပေါ့စိတ်မမှန်မပတ်မှတော့မအားစိတ်ဆရာဝင်ပြမှာလေအဲ့လိုလင်းယူချင်လိုက်မြင်မြင်ချင်လိုက်ဖြစ်နေမိုးရနဲ့ယောက်ျားလိုချင်တာဆိုပြီးကျမလေရန်ကုန်လာအဲ့လိုဘဲကြီးနဲ့အိတ်တာတွေ့ရမလားအဲ့ဘဲရုပ်ကြီးလေကျမဘွားကိုကိုချင်းစာကြည့်ပါဦးသူများတွေရောအဲ့လိုမျိုးတွေ easy ကလေးတွေလုံနေချင်မှာကွာတယောက်ထဲမြင်တဲ့ဘဲကြီးနဲ့အဲ့ကြတော့တခါလေးကြလဲအော်လင်းယူချင်တယ်လို့လို့ဖြစ်ဖြစ်လာတာပေါ့တယောက်ဝိုင်းကိုဖြစ်မယ်လို့ရာသီဥလူကြောက်လားအဲ့လိုလည်းမဟုတ်ပါဘူးကော်ဖီပဲတောက်နေလိုက်ပါအမှန်တိုင်းပြောလို့ရှိရင်လူတိုင်းကမိမယောက်ျားမှမဟုတ်ဘူးစန္ဒဆိုတာလူတိုင်းမှရှိတယ်အသစ်ဆိုတဲ့အရာကိုအလုံးကြိုက်တယ်အကောင်းဆုံးဆိုတဲ့အရာကိုအလုံးကြိုက်တယ်ဒါပေမဲ့ဘာနဲ့ထိန်းလဲဆိုတော့တိတ်ခါတရားနဲ့စင်ကျင်တုံတရားနဲ့အကျင့်စာရိတ္တပေါ့ကောင်းမွန်မှုနဲ့ပဲထိန်းကြရတယ်ပေါ့နော်အဲ့ကြတော့ကျမကတော့အဲ့ဒါနဲ့ပဲထိန်းတယ်။အပရိသတ်ဆိုတဲ့ဇာကားကိုလည်းမတုံရဲသေးပါဘူး။အဓိကတော့ကိုယ့်ကိုချစ်ခင်တဲ့သူတွေပေါ့နော်။ကိုယ့်ကိုချစ်ခင်တဲ့သူတွေအားလုံးဒီထက်ပေါ့နော်ကိုယ့်ကိုချစ်ခင်ရဂျိုနဲ့အောင်တော့ကြိုးစားတော့ပါမယ်ရှင်။